င်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Excel မှာ print ထုတ်တဲ့အချိန်မှာ print setting ချိန်နဲ့နီးလန်းနဲ့ print ထုတ်တဲ့အခါမှာစာရွက်တိုင်းမှာခေါင်းစည်းလေးတွေတစ်ပါးတည်းပါလာအောင် setting ချိန်နဲ့နီးလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက် Excel software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ်Excel software ပွင့်လာပြီဆိုရင်တော့ကျွန်တော်ကတော့ဒီသင်ခန်းစာလေးကိုပြပေးဖို့ရအတွက်နမူနာဇယားလေးတွေကြိုပြီးတော့မှဆွဲထားခဲ့တယ်ပေါ့နော်ဒီတော့ကျွန်တော်ဆွဲထားတဲ့ဇယား file လေးကိုတစ်ချက်လောက်ဖွင့်လိုက်ပါတယ်အခုဒီရဲ့ဇယား file လေးမှာဆိုရင်ကျွန်တော်တို့ဒီရဲ့ဇယား file ပုံစံလေးကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာနမူနာအနေနဲ့ကျွန်တော်တို့ကြည့်ပြီးတော့မှဆွဲလို့ရပါတယ်ဒီဇယားလေးကိုကျွန်တော်ကတော့ဆွဲပြီးသားဖြစ်တဲ့အတွက်ဒီမှာနံပါတ်စဉ်30နဲ့8ခုပဲလောလောဆယ်ရှိသေးတယ်ပေါ့နော်ဒီတော့ကျွန်တော်ကနံပါတ်စဉ်လေးတွေထပ်ပြီးတော့တိုးလိုက်ပါမယ်39ရဲ့38ရဲ့နှစ်ခုလုံးကိုဆက်လက်လေးပေးပြီးတော့အောက်ခြေတောင်လေးကနေဖိဆွဲလိုက်ပါတယ်60ကျော်လောက်ထိကျွန်တော်တို့ဆွဲလိုက်မယ်ပြီးရင်တော့သူ့ကိုကျွန်တော်ဘောင်လေးခတ်လိုက်ပါဦးမယ်ဆက်လက်လေးပေးပါတယ်ပြီးရင်တော့ဘောင်ခတ်ဖို့ရာအတွက်right click လေးနှိပ်ပြီးတော့မှကျွန်တော်တို့ border တွေကနေပြီးတော့ all border ဆိုတာလေးကိုခတ်လိုက်ပါတယ်အခုဒါဆိုရင်တော့ဒီရဲ့ဇယားကွက်လေးဆွဲပြီးသွားပြီပေါ့နော်အဲ့တော့ဇယားကွက်ကိုကျွန်တော်တို့က print ထုတ်ဖို့ရာအတွက် print setting လေးတွေချိန်တဲ့အပိုင်းကနေစပြီးတော့သွားပါမယ်ဒီရဲ့ဇယားကွက်လေးကို print ထုတ်ချင်တာဖြစ်တဲ့အတွက် file ထဲကနေပြီးတော့ print ဆိုတာကိုနှိပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ keyboard shortcut နဲ့ control ရဲ့ PL ကိုနှိပ်ပြီးတော့လဲ print setting တွေကိုကျွန်တော်တို့ဝင်လို့ရပါတယ်ဒီမှာတော့ကျွန်တော်က file ထဲကနေပြီးတော့ print ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါတယ် print ဆိုတာလေးကိုတစ်ချက်နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ကဒီမှာ print ဆိုတာရှိတယ် copy ဆိုတာရှိတယ်လက်ရှိအနေအထားအရကျွန်တော်တို့ကဘာမှ setting တွေမချိန်မဲနဲ့ print ဆိုတာကိုနှိပ်လိုက်လို့ဆိုရင်တော့သူကဒီပုံစံအတိုင်းစာရွက်တွေထွက်လာမှာဖြစ်ပါတယ်လောလောဆယ်စာရွက်က1 offset တဲ့ကျွန်တော်တို့စာမျက်နှာ6မျက်နှာရှိရဲဆိုပြီးပြထားပါတယ်ဒါဆိုရင်ကျွန်တော်တို့နောက်ကိုဆက်ပြီးတော့သွားကြည့်လိုက်တဲ့အချိန်မှာနောက်ကစာရွက်လေးတွေမှာဆိုရင်သူကအပြည့်မပါတာလေးတွေကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ကဒီပုံစံအနေထားချက်ချင်းတန်းပြီးတော့မှ print ထုတ်လို့မရသေးဘူးကျွန်တော်တို့ကဒါကို print ထုတ်တဲ့အချိန်မှာတသက်ရရလေးဖြစ်အောင်စာရွက်လေးနဲ့အပြည့်ပေါ်အောင်ကျွန်တော်တို့ setting လေးတွေပြန်ပြီးတော့ချိန်ပေးဖို့လိုပါတယ် setting တွေချိန်တဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့ရှိမှရှိနေတဲ့ printer နဲ့ဆက်ပြီးတော့မှအနည်းငယ် setting ပုံ printer setting လေးတွေကတော့ကျွန်တော်တို့ပြောင်းလဲမှုလေးတွေရှိနိုင်တယ်ဒါတော့တစ်ချက်သတိထားပေးရပါမယ်ကျွန်တော်ကတော့ဒီမှာ printer setting ဆိုတဲ့အထက်ကိုဝင်လိုက်လို့ဆိုရင်ကျွန်တော်တို့ရိုးရိုးစာရွက်လေးနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် standard ဆိုတာလေးကိုရွေးပေးထားတယ် media type မှာတော့ plain paper ပဲရွေးပေးထားတယ် plain quantity မှာတော့ standard ကိုပဲရွေးပေးထားပါတယ်printer paper size ဆိုတဲ့နေရာမှာတော့ကျွန်တော်တို့က A4 စာရွက်လေးနဲ့ print ထုတ်မှာဖြစ်တဲ့အတွက် A4 ကိုရွေးပေးထားပါတယ်စာရွက်ကိုကျွန်တော်တို့ကအလဲလိုက်အနေထားနဲ့ print ထုတ်ချင်တာဖြစ်တဲ့အတွက် landscape ဆိုတာလေးကိုရွေးပေးထားတယ်ပြီးရင်တော့ okay နှိပ်ပေးလိုက်ပါမယ် printer setting လေးတွေချိန်ပြီးသွားတဲ့အချိန်မှာအောက်မှာကျွန်တော်တို့ဒီရဲ့ Excel setting လေးတွေထပ်ပြီးတော့ချိန်ပေးဖို့လိုပါသေးတယ်ဒီတော့ပုံစံမှာရှိနေတဲ့ print attention ကိုကျွန်တော်တို့ရွေးပေးထားတယ်အောက်မှာ print entire watchboard ဆိုတာရှိတယ် print selection ဆိုတာရှိတယ်ဒီသုံးခုကဘာတွေပြောတာလဲဆိုရင် print attention ဆိုတာကတော့လက်ရှိရှိတစ်ခုထဲမှာရှိနေတဲ့ဇယားတွေအားလုံးကို print ထုတ်မှလားဆိုပြီးတော့မေးတာဖြစ်ပါတယ်ဒီလိုမှမဟုတ်ကျွန်တော်တို့ print entire watchboard ကိုရွေးထားတယ်ဆိုရင်တော့ဒီရဲ့ Excel file ကြီးတစ်ခုလုံးထဲမှာရှိနေတဲ့နောက်ထပ်ကျန်နေခဲ့တဲ့ရှိတွေအားလုံးတွေကစာရင်း file တွေရောပါ print ထုတ်ချင်တဲ့အခါမှာဆိုရင်တော့ print entire watchboard ကိုရွေးပြီးတော့ထုတ်လို့ရပါတယ်ပြီးရင်တော့ဒီအောက်မှာရှိနေတဲ့ print selection နဲ့ကျွန်တော်တို့ကကိုယ်စိတ်တိုင်းကြနေရာလေးတွေကိုပဲရွေးချယ်ပြီးတော့မှဆက်လက်မှတ်ပြီးတော့ print ထုတ်ချင်တဲ့အခါမျိုးမှာဆိုရင် print selection ဆိုတာလေးကိုရွေးပြီးတော့ print ထုတ်လို့ရပါတယ်အခုဒီမှာတော့ကျွန်တော်ကရှိတစ်ခုထဲမှာရှိနေတဲ့ဇယားတွေကိုပဲ print ထုတ်ချင်တာဖြစ်တဲ့အတွက်အပေါ်ဆုံးမှာရှိနေတဲ့ print attention ဆိုတာလေးကိုပဲရွေးပေးထားလိုက်ပါတယ်ရွေးပြီးသွားပြီဆိုရင်တော့ဒီအောက်မှာကျွန်တော်တို့ page ဘလောက်ကနေပြီးတော့ဘလောက်ထိကျွန်တော်တို့ထုတ်ချင်တာလဲကျွန်တော်တို့ရွေးချယ်လို့လည်းရသေးတယ်ကျွန်တော်ကတော့အခုလောလောဆယ်အကုန်လုံးကိုထုတ်မှာဖြစ်တဲ့အတွက်ဒီနေရာတွေမှာဘာမှမရွေးတော့ဘူးဒီတော့အောက်လေးမှာကျွန်တော်တို့ landscape orientation ဆိုတဲ့နေရာလေးရဲ့ portrait orientation ဆိုတဲ့နေရာလေးရှိတယ်ဒါကတော့ကျွန်တော်တို့ကစာရွက်ကိုအထောင်လိုက်ထုတ်မှာလားအလဲလိုက်ထုတ်မှာလားဆိုပြီးတော့မေးတာဖြစ်ပါတယ်ကျွန်တော်တို့က portrait ဆိုတာကတော့စာရွက်ရဲ့အထောင်လိုက်ကိုပြောတယ်landscape ဆိုတာတော့အလဲလိုက်ကိုပြောတာဖြစ်ပါတယ်ကျွန်တော်တို့ကဒီရဲ့ဇယား file မှာကအလဲလိုက်အနေထားနဲ့ဇယားကိုဆွဲထားခဲ့တာဖြစ်တဲ့အတွက်
ကျွန်တော်တို့ print ထုတ်တဲ့အချိန်မှာလဲစာရွက်ကိုအလဲလိုက်အနေထားနဲ့ထုတ်မယ်ဒါကြောင့်ဒီနေရာလေးမှာကျွန်တော်တို့ landscape orientation ဆိုတာလေးကိုရွေးပေးရတာဖြစ်ပါတယ်ပြီးရင်တော့ဒီအောက်မှာစာရွက် site လေးတွေပြောင်းလဲပေးရပါမယ်ကျွန်တော်တို့က print ထုတ်မဲ့စာရွက် site ကိုပြောင်းလဲပေးရမယ် A4 နဲ့ print ထုတ်မှာဖြစ်တဲ့အတွက်ဒီနေရာမှာ A4 ကိုရွေးပေးရပါတယ်ပြီးရင်တော့အောက်လေးမှာကျွန်တော်တို့ margin နဲ့ margin ဆိုတာကတော့ကျွန်တော်တို့ print ထုတ်တဲ့အချိန်မှာစာရွက်ရဲ့ဘေး margin လေးတွေကိုပြောတာဖြစ်ပါတယ်ဒီတော့ margin တွေမှာကျွန်တော်တို့ကကိုယ့်ရဲ့စိတ်တိုင်းကျ margin လေးတွေသတ်မှတ်ချင်တယ်ဆိုရင်တော့ custom margin ဆိုတဲ့ထဲကိုဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ကဘယ်ဘက်ချက်မှာတော့ margin ဘယ်လောက်ချမ်းမယ်ထိပ်ဘက်အချမ်းလေးမှာတော့ margin ဘယ်လောက်ချမ်းမယ်ဆိုပြီးတော့ကိုယ့်စိတ်တိုင်းကျကျွန်တော်တို့ margin လေးတွေကိုသတ်မှတ်ပေးခဲ့လို့ရပါတယ်ဒါလေးသတ်မှတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay နှိပ်လိုက်မယ်အခုလောလောဆယ် margin ရဲ့ preview မှာကြည့်လိုက်လို့ဆိုရင်စာရွက်လေးကကျွန်တော်တို့ဘယ်ဘက်အချမ်းကိုကတ်နေတာတွေ့ရပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ကစာရွက်ကိုဘယ်ဘက်အချမ်းကနေကတ်ပြီးတော့မထုတ်ချင်ဘူးအလဲကောင်စင်တာတက်တက်ကနေပြီးတော့ကတ်ပြီးတော့ထုတ်ချင်တယ်ဆိုရင် horizontal ဆိုတဲ့နေရာလေးမှာအမှန်ချင်လေးပေးထားခဲ့ရမယ်ဒါဆိုရင်တော့ဒီမှာ preview နေရာမှာကျွန်တော်တို့စာရွက်ရဲ့အလဲကောင်စင်တာတက်တက်လေးမှာဇယားလေးတွေကဖြစ်သွားတာကိုတွေ့ရပါလိမ့်မယ်အောက်မှာ vertically ဆိုတာလေးကိုပါအမှန်ကြီးချစ်လိုက်ရင်တော့လုံးဝစာရွက်ရဲ့အလဲကောင်စင်တာတက်တက်လေးကိုရောက်သွားမှာဖြစ်ပါတယ်ဒါလေးတွေကတော့ကျွန်တော်တို့ကိုလိုအပ်ရင်ချိန်ပေါ့เนาะအခုလောလောဆယ်တော့ကျွန်တော်ကဒါလေးတွေကိုအမှန်ချင်းမထားဘူးဘယ်ဘက်ချမ်းကနေပြီးတော့ပဲချိန်ပြီးတော့ပဲထုတ်လိုက်ပါမယ်ဒါအားလုံးရွေးပြီးသွားပြီဆိုရင်တော့ okay နှိပ်လိုက် okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ချက်ကြည့်မယ်စာရွက်ထဲမှာ1 out 6စာမျက်နှာ6မျက်နှာရှိနေပါတယ်နောက်ဆုံးစာရွက်လေးတွေကိုသွားလိုက်လို့ဆိုရင်သူက column တွေအပြည့်မပါတာကိုတွေ့ရတယ်ဒါတွေကိုချိန်ဖို့ရာအတွက်ကတော့အောက်ဆုံးလေးမှာကျွန်တော်တို့ no scaling ဆိုပြီးတော့ဖြစ်နေပါတယ်သူ့ကို click တစ်ချက်နှိပ်လိုက်လို့ဆိုရင်ဒီမှာသူ့ထဲမှာရွေးလို့ရတဲ့ setting လေးတွေတွေ့ရတယ် face sheet ကို1ပေးတယ်ဒီရဲ့ sheet တစ်ခုလုံးကိုကျွန်တော်တို့ကစာမျက်နှာတစ်မျက်နှာထဲမှာစအောင်ထားချင်တာလားဆိုပြီးတော့မေးတာဖြစ်ပါတယ်သူ့ကိုရွေးကြည့်လိုက်လို့ဆိုရင်တော့ကျွန်တော်တို့ sheet တစ်ခုထဲမှာရေးထားခဲ့တဲ့ဆွဲထားခဲ့တဲ့ဇယားကွက်တွေအားလုံးကစာမျက်နှာတစ်မျက်နှာထဲမှာစအောင်ချိန်ပေးရတာဖြစ်တဲ့အတွက်ကျွန်တော်တို့စလုံးလေးတွေကတိတိလေးတွေနဲ့ဇယားကွက်လေးတွေကခက်ချင်းချင်းလေးတွေဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါဆိုရင်ဒီဟာရွေးပြီးတော့ကျွန်တော်တို့ print ထုတ်လို့အဆင်မပြေတော့ဘူးပေါ့နော်အဲ့တော့ဒီထက်ကနေပြီးတော့နောက်တစ်ခုထပ်ပြီးတော့ရွေးကြည့်မယ် face or column or one page တဲ့ column တွေအားလုံးကိုစာမျက်နှာတစ်မျက်နှာထဲမှာစအောင်ထားချင်တာလားဆိုပြီးတော့မေးတာဖြစ်ပါတယ်ဒါလေးကိုရွေးကြည့်လိုက်တဲ့အချိန်မှာတော့ကျွန်တော်တို့ပြုလုပ်ထားတဲ့ဇယားဖိုင်မှာ column တွေကို print ထုတ်မဲ့စာရွက်ရဲ့တရွက်ထဲမှာစအောင်ကျွန်တော်တို့ထားလိုက်တာဖြစ်ပါတယ်ဒါကိုရွေးလိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာစာရွက်ကလည်း1 out 6မဟုတ်တော့ဘဲနဲ့1 out 3ဆိုပြီးတော့ပြောင်းသွားပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့နောက်မှာပိုနေတဲ့ဇယားကွက် column လေးနှစ်ခုကိုတရွက်ထဲမှာစအောင်သူ့လိုလိုလုပ်ပေးသွားတာဖြစ်တဲ့အတွက်ကျွန်တော်တို့3ရွက်ပဲကျန်တော့တာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီအနေထားလေးရွေးလိုက်လို့ဆိုရင်အဆင်ပြေသွားပြီဖြစ်ပါတယ်။ပြီးရင်ဒီထဲကနေပြီးတော့နောက်တစ်ခု face or row on one page တဲ့သူ့ကိုရွေးကြည့်လိုက်တယ်ဆိုရင်တော့ကျွန်တော်တို့က row တွေအားလုံးကိုစာရွက်တစ်ရွက်ထဲမှာစအောင်ချိန်ပေးသွားတာဖြစ်ပါတယ်ဒီတော့ဒါနဲ့လည်းအဆင်မပြေတော့ဘူးကျွန်တော်တို့အဆင်ပြေတာက face or column on one page ဆိုတာလေးနဲ့ပဲကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်ဒါလေးကိုရွေးပြီးသွားတဲ့အချိန်မှာသူတို့တွေရဲ့ဇယားကွက်လေးတွေကိုအစိမ်အကျဲထပ်ပြီးတော့မှပြင်ကျင်သေးတယ်ဆိုရင်ကျွန်တော်တို့ဒီမှာ print preview ရဲ့အောက်မှာဒီဘက်ဘေးလေးမှာ show margin ဆိုတာလေးရှိတယ်သူ့ကို click တစ်ချက်နှိပ်ပြီးတော့လည်းကျွန်တော်တို့ margin လေးတွေကိုကျွန်တော်တို့ချိန်လို့ရတယ်အပေါ်ကိုတိုးချင်လားအောက်ကိုလျှော့ချင်လားဒီရဲ့ဇယားကွက်လေးတွေကိုအကျဲအကျဲလုပ်ချင်လားအကုန်လုံးဒီရဲ့ show margin ဆိုတာလေးကိုနှိပ်ပြီးတော့လည်းပြင်လို့ရပါသေးတယ်ဒါဆိုရင်ကျွန်တော်တို့ print ဒီ Excel နဲ့ print ထုတ်တဲ့အချိန်မှာ print setting ချိန်လို့ရတဲ့နီလန်လေးတွေကိုတော့အားလုံးနားလည်လောက်ပြီလို့ထင်တယ်ဒီတခါကျွန်တော်တို့က print မထုတ်ခင်မှာစာရွက်တိုင်းမှာခေါင်းစည်းပါအောင်ပြုလုပ်လို့လည်းရသေးတယ်အခုလောလောဆယ် print ထုတ်မဲ့အနေထားကြည့်လိုက်လို့ဆိုရင်စာမျက်နှာ1ကနေပြီးတော့3ထိရှိတယ်ပထမတစ်ရွက်မှာတော့ကျွန်တော်တို့ Excel ထဲမှာရေးထားခဲ့တဲ့ခေါင်းစဉ်တွေကျွန်တော်တို့အကုန်လုံးပါနေတယ်နောက်ထပ်စာရွက်လေးမှာသွားကြည့်လိုက်တဲ့အခါမှာဆိုရင်တော့ခေါင်းစဉ်လေးတွေကမပါတော့တာကိုတွေ့ရပါတယ်ဒီလိုအခါမျိုးမှာကျွန်တော်တို့က print ထုတ်တဲ့အချိန်မှာ Excel ထဲမှာရေးထားခဲ့တဲ့ခေါင်းစဉ်တွေကိုနောက်ကစာရွက်တွေပါတခါတည်းခေါင်းစဉ်လေးတွေပါလာအောင်ပြုလုပ်လို့ရပါတယ်ဒီလိုမျိုးကျွန်တော်တို့ကစာရွက်တိုင်းမှာခေါင်းစည်းပါအောင်ပြုလုပ်ဖို့ရာအတွက်ဆိုရင်တော့ကျွန်တော်တို့ဗတ်ပြန်ပြီးတော့ထွက်ပေးလိုက်ပါမယ်ခေါင်းစည်းတွေကိုနောက်စာရွက်တွေမှာပါ auto ပါလာအောင်ပြုလုပ်ချင်တာဖြစ်တဲ့အတွက် page layout ဆိုတဲ့ထဲကိုဝင်ပေးရတယ်ဝင်ပြီးသွားပြီဆိုရင်တော့ print title ဆိုတဲ့ထဲကိုဝင်ပေးရပါမယ်
print တိုက်တဲ့ဆိုတဲ့တဲကိုဝင်ပြီးသွားပြီဆိုရင်เนาะကျွန်တော်တို့ဒီမှာ road to repeat to add ဆိုတာလေးရှိပါတယ် road to repeat add ပေါ့เนาะဒါလေးကျွန်တော်တို့ရှိတယ်ဒီနေရာလေးမှာကျွန်တော်တို့ကာစာလေးချပေးရပါမယ်ကာစာချပြီးသွားပြီဆိုရင်တော့ကိုပါခြင်းတဲ့ row လေးတွေကိုကျွန်တော်တို့ဆက်လက်လေးပေးလိုက်ရုံပါပဲကျွန်တော်တို့ဘယ်ကနေဘယ်ထိခေါင်းစဉ်လေးတွေကျွန်တော်တို့ပါခြင်းတာလဲ print ထုတ်တဲ့အချိန်မှာစာရွက်တိုင်းမှာခေါင်းစဉ်လေးတွေပါလာအောင်ပြုလုပ်မယ်ကိုပါစေခြင်းတဲ့ခေါင်းစဉ်လေးတွေကိုကျွန်တော်တို့ဒီနေရာမှာကာစာလေးချဆက်လက်လေးပေးလိုက်ရုံပါပဲဆက်လက်ပေးပြီးသွားပြီဆိုရင်တော့ဘာမှလုပ်เสียမလို့တော့ဘူး okay ဆိုတာလေးနေလိုက်မယ် okay နေပြီးသွားပြီဆိုရင်တော့ print setting နေရာကိုပြန်ကြည့်ပါမယ် control ရဲ့ p ရဲ့နှိပ် print setting တွေကိုပြန်ဝင်လို့ရတယ်ဒါဆိုရင်တော့ကျွန်တော်တို့အစောနာကချိန်ထားခဲ့တဲ့ print setting လေးကနောက်ထပ်ထပ်ပြီးတော့မှချိန်เสียမလို့တော့ဘူးသူ့လိုချိန်ပြီးသားလေးရောက်နေပါလိမ့်မယ်1 or 3အစောနာကကျွန်တော်တို့စာမျက်နှာ2ကိုရွှေ့ကြည့်လိုက်တဲ့အချိန်မှာခေါင်းစဉ်လေးတွေမပါဘူးအခု2ကိုရွှေ့ကြည့်လိုက်တဲ့အခါမှာဆိုရင်လည်းခေါင်းစဉ်လေးတွေပါလာမယ်3ကိုရွှေ့ကြည့်လိုက်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့ခေါင်းစဉ်လေးတွေတပါးတည်းပါလာတာကိုတွေ့ရပါလိမ့်မယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်ကိုသုံးဝင်ပါတယ်ကိုယ်တိုင်သေချာလေးလိုက်ပြီးတော့မှလေ့ကျင့်ပေးပါဒါလေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့က print ဆိုတာလေးကိုနှိပ်ပြီးတော့ကိုယ့်ရှိမှာရှိနေတဲ့ကိုယ့်ရဲ့ရုံးမှာရှိနေတဲ့ printer လေးနဲ့ချိတ်ဆက်ပြီးတော့မှဇာတ်ဖိုင်လေးတွေကို print ထုတ်လိုက်လို့ရသွားပြီဖြစ်ပါတယ်ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့တင်တယ်ဒီရဲ့သင်ခန်းစာလေးက Excel နဲ့ print ထုတ်တဲ့အချိန်မှာ print setting ချိန်နဲ့နီလန်နဲ့စာမျက်နှာတိုင်းမှာခေါင်းစည်းပါအောင်ပြုလုပ်တဲ့နီလန်လေးဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel ထဲမှာစာရွက်တိုင်းမှာခေါင်းစည်းတွေပါအောင်ပြုလုပ်တတ်နေပြီ print setting လေးတွေကိုကောင်းကောင်းချိန်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ